ထိုင်းနိုင်ငံသို့ MOU စနစ်ဖြင့်တောက်ရောက်လုပ်ကိုင်မဲ့အလုပ်သမားများအလုပ်ရှင်အလုပ်သမားအလုပ်ခံထားမှုဆိုင်ရာသဘောတူစာချုပ်ချုပ်ဆိုရမှာအလုပ်သမားများနေထိုင်တဲ့ဒေသအလိုက်တိုင်းနှင့်ပြည်နယ်တို့တွင်သာချုပ်ဆိုဖို့ညွှန်ကြားထားတယ်လို့ပြည်ပအလုပ်ကိုင်ရှာဖွေအေဂျင်စီများထံမှသိရပါတယ်။အဲ့ဒီလိုသဘောတူစာချုပ်ချုပ်ဆိုမဲ့နေရာနဲ့ပတ်သက်ပြီးဒီဇင်ဘာလ1ရက်ကစတင်ကအလုပ်သမားများနေထိုင်တဲ့ဒေသအလိုက်တက်ဆိုင်ရာတိုင်းဒေသကြီးပြည်နယ်တို့မှချုပ်ဆိုဆောင်ရမှာဖြစ်ပြီးတိုင်းဒေသကြီးပြည်နယ်ဦးစီးမှုထံဆက်သွယ်ဆောင်ရမှာဖြစ်တယ်လို့အလုပ်သမားဝန်ကြီးဌာနအလုပ်သမားညွှန်ကြားရေးဦးစီးဌာနကပြည်ပအလုပ်ခိုင်အကျိုးဆောင်ထိုင်းလိုင်စင်ရအေဂျင်စီများထံညွှန်ကြားထားတယ်လို့သိရပါတယ်။ရန်ကုန်မြို့အခြေစိုက်ပြည်ပအလုပ်ခိုင်ရှာဖွေရေးအေဂျင်စီထိုင်းမှာတာဝန်ရှိသူတူက MOU လုပ်သမားတွေကိုအလုပ်ရှင်အလုပ်သမားအလုပ်ခံထားမှုဆိုင်ရာသဘောတူစာချုပ်ချုပ်ဆိုတာကိုခဏရပ်နားထားတယ်။အရင်လိုမြောက်တကုံပင်လုံခတ်မှာပါပဲစာချုပ်ချုပ်ဆိုတာတွေမျိုးမဟုတ်တော့ဘူး။ပကိုးဆိုရင်ပကိုးအေယာဝတီဆိုရင်အေယာဝတီသူဒေတာအလိုက်ပဲစာချုပ်ချုပ်ဆိုဖို့ညွှန်ကြားထားပါတယ်။အဲဒီတော့စာချုပ်တဲ့မူဝါဒပြောင်းထားတော့ဒီလပိုင်းတွေမှာစာချုပ်အစ်ချုပ်ဆိုတာတွေလုံးဝမဟုတ်သေးဘူးလို့ပြောပါတယ်။တက်ဆိုင်ရာတိုင်းဒေတာကြီးပြည်နယ်တို့မှာစာချုပ်ချုပ်ဆိုရမယ့်နေရာများနဲ့အကျုံးဝင်တဲ့ဒေတာများမှာရန်ကုန်တိုင်းဒေတာကြီးရှိအလုပ်သမားများကနောက်တစ်ခုမြို့နယ်ရှိကျွမ်းကျင်မှုလေ့ကျင့်ရေးသင်တန်းကျောင်းတွေ၎င်း၊ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေတာကြီးရှိအလုပ်သမားများကဖမ်းမြို့နယ်မှာ၎င်းပဲခူးတန်းဒေသကြီးအရှိပိုင်းရှိအလုပ်သမားများကပဲခူးမြို့တွင်၎င်းပဲခူးတန်းဒေသကြီးအနောက်ပိုင်းရှိအလုပ်သမားများကပြည်မြို့တွင်၎င်းအေယာဝတီတန်းဒေသကြီးရှိအလုပ်သမားများကပတ်သိမ်မြို့တွင်၎င်းပြည်တော်စုနယ်မြေရှိအလုပ်သမားများကနေပြည်တော်ကောင်စီမှ၎င်းမန္တလေးတန်းဒေသကြီးစကိုင်းတန်းဒေသကြီးနှင့်ကချင်ပြည်နယ်ရှိအလုပ်သမားများကမန္တလေးတန်းဒေသကြီးမှ၎င်းမကွေးတန်းဒေသကြီးရှိအလုပ်သမားများကရင်းတိုင်းဒေသအတွင်းတွင်၎င်းရှမ်းပြည်နယ်နဲ့ကယားပြည်နယ်ရှိအလုပ်သမားများကရှမ်းပြည်နယ်မှာ၎င်းရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ရှိအလုပ်သမားများကရခိုင်ပြည်နယ်တွင်၎င်းသဘောတူစာချုပ်ချုပ်ဆိုရမှာဖြစ်တယ်လို့သိရပါတယ်။စာချုပ်ချုပ်ဆိုမဲ့အလုပ်သမားများရှိတဲ့နေရာလိုက်နှီးစက်ရတိုင်းဒေသကြီးပြည်နယ်လိုက်အမည်စင်းတွေကိုခွဲခြားပေးပို့ရမှာဖြစ်ပြီးအမည်စင်းတင်ပြရမှာအလုပ်သမားများတည်ရှိရနေရာနဲ့နှီးစက်တဲ့နေရာမဟုတ်ပဲအခြားနေရာမှာချုပ်ဆိုကြောင်းချုပ်ဆိုမဲ့နေရာကိုလိမ့်လည်တင်ပြ၍အစီအစဉ်ပေါ်ပေါက်ပါကဝန်ခံကတိလက်မှတ်ရေးထိုးအရေးယူမှာဖြစ်တယ်လို့သိရပါတယ်။ဆက်လက်ပြီးတော့ရခင်ခွင့်ပြုထားတဲ့ကိုပိုင်တန်တန်းကြောင်းများနဲ့အလုံသမားလူတွေစစ်ဆေးဖို့ဖွင့်လှစ်ထားတဲ့ရုံးခန်းနေရာများမှာစာချုပ်ချုပ်ဆိုခြင်းကိုဒီဇင်ဘာ1ရက်မှစ၍ရပ်ဆိုင်သွားမှာဖြစ်တယ်လို့သိရပါတယ်။